ကြောက်တော်လည်းမအောင်မြင်ပါဘူးပဲစိတ်ပူပါကျွန်တော်တို့ရဲ့တကူရီလွတ်လပ်ခွင့်နေနိုင်ငံသားတယောက်ရဲ့ပြည်ဝတဲ့လွတ်လပ်ခွင့်နေဒါတွေကိုကျွန်တော်တို့မရမှာပဲစိတ်ပူပါကျွန်တော်ကတော့ဒီတော်လည်းမအောင်ပါဘူးပဲကျွန်တော်စိတ်ပူတယ်ဗျဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲဘော်တွေတည်ထားပြီးပြီဗျာဆုံးရှုံးထားပြီးပြီဗျာကျွန်တော်တို့ပြည်သူလူထုပတ်ဆက်အနေနဲ့ဝယ်ထားတဲ့ကြည်တွေကျွန်တော်တို့ပြစ်ခဲ့ပြီးပြီဗျာအခုကျွန်တော်တို့လည်းရန်သူကတဲတဲလေးပဲကြံတော့တယ်ဟုတ်တယ်ကြတော့မှာနောက်ဆုံးအဆင့်ဖြိုချဖို့ပဲကြံတော့တဲ့အချိန်မှာပြည်သူလူထုစိတ်ပြတ်သွားပြီးတော်လည်းမအောင်ပဲနဲ့ပေသွားတဲ့အသက်တွေနဲ့ပြစ်ထားတဲ့ကြည်ဘိုးတွေလဟာတာဖြစ်သွားမှာကိုပဲကျွန်တော်အစိုးရင်ဆုံးပဲ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုနေ့လည်ကင်းမှာတော့မတွေ့တာကြိုက်ဖြစ်တဲ့ကိုဇွဲရဲ့ဗီဒီယိုသွားကြည့်အောင်ဖြစ်ပါတော့အဲ့တော့ကိုဇွဲလိုက်ထဲမှာပါပြီးပြောထားလဲတစ်ချက်လောက် reaction လုပ်ကြည့်လာအောင်နော်ကဲကျွန်တော်တို့အခု live ကလေးကတော့ဒါကျွန်တော်တို့ဒူဘိုင်းကနေအောင်အားပေးနေပါတယ်အောင်ချိုခိုင်ဟုတ်ကဲ့ကျွန်တော်တို့အခုကတော့ဒါဒီ live ကလေးကတော့လွမ်းလို့တတိယလို့တွေ့တာရဲ့ကျွန်တော်တို့ရှေ့မှာ live မှာပြောခဲ့သလိုကျွန်တော်တို့ jumper ဝယ်ဖို့ပြင်ဆင်နေတာဖြစ်တယ်အခုကတော့ jumper 3 လုံးသာရသွားပါပြီခင်ဗျဟုတ်မြန်နော်နှလုံးပဲကျန်တော့ပါတယ် jumper 5 လုံးသာအတွက်ရမုံငွေရှာနေတာဖြစ်ပါတယ်လာရောက်ပါဝင်ပေးကြပါအောင်ကိုဆွဲတို့အဖွဲကျွန်တော်ကြိုက်တယ်တဲ့အားလုံးကိုချစ်တယ်နော်တဲ့ထူးထူးကျေးဇူးပဲအော်နောက်တစ်ခုကကျတော့ကျွန်တော်ပြောပြမယ်ဗျကျွန်တော်ရဲ့အကောက်အတုတွေကကျွန်တော်တို့နဲ့မတူဘူးကျွန်တော်ရဲ့အကောက်အတုတွေကသူတို့ဘာလဲဆိုတော့ကြည့်လိုက်ဘလို့မျိုးငတ်နေလို့ဘလို့မျိုးဒုက္ခရောက်နေလို့ရိတ်ခါလေးပေးပါဦးရဲဘော်တွေတွေအင်ဂျီလေးပေးပါဦးအာအဲ့လိုအကောက်အတုတွေကအဲ့လိုမျိုးတွေလှုပ်တာเนาะကျွန်တော်တို့ကြာကျွန်တော်တို့ Jesse ဆိုကြတွေကဟိုစပြီးတော့ရန်မုံငွေရှာတွေကဘယ်တော့မှစားရေးတောက်ရေးနဲ့ဝတ်ရေးနေထိုင်ရေးအတွက်အလူတစ်ခေါက်မှမခံခဲ့ဘူးเนาะအဲ့ဒါပြည်သူလူထုတတိထားမိလားမသိဘူးကျွန်တော်တို့လက်နဲ့ခဲရင်းကလွဲရင်စားဖို့တောက်ဖို့နေဖို့ထိုင်ဖို့အတွက်ကျွန်တော်တို့စားဖို့ဘလို့ခက်ခဲနေလို့နေဖို့ဘလို့ခက်ခဲနေလို့ဆိုပြီးတစ်ခေါက်မှအလူမခံခဲ့ဘူးဗျကျွန်တော်တို့လက်နဲ့ခဲရင်းကလွဲပြီးကျန်တဲ့ဟာဘာမှအလူခံတဲ့အကြောင်း post တွေတင်တာတွေရေးတာတွေဘာတွေကျွန်တော်တို့မလုပ်ဘူးကျွန်တော်တို့လုပ်ခဲ့တဲ့တင်တဲ့နေပေါ်မှာတော့ကျွန်တော်တို့ယူနီဖောင်းတော်ဟိုတော်ရုံအလူမခံခဲ့ဘူးပေါ့ကျွန်တော်တို့လက်နဲ့ခဲရင်ကိုပဲဦးစားပြီးတော့ရန်မုံငွေရှာခဲ့တာဖြစ်တဲ့တကြောင်ပေါ့အခုချိန်ကြီးလဲကျွန်တော်တို့လက်နဲ့ခဲရင်တွေပဲရန်မုံငွေရှာတာကျွန်တော်တို့တိုက်ပွဲရဲ့အတွေ့အကြုံတွေရပြီးခဲ့ပြီးတဲ့တိုက်ပွဲအတွေ့အကြုံတွေရကျွန်တော်တို့ဂျမ်ပါမရှိတဲ့အခါမှာရန်သူရဲ့ drone ရဲ့ဟိုကျွန်တော်တို့တော်တော်လေးကိုစိုးစိုးဝါးဝါးရင်ဆိုင်ရတယ်ဗျာအဲ့ဒါကြောင့်မို့ကျွန်တော်တို့မဖြစ်မနေဟိုဂျမ်ပါလေးလိုချင်တဲ့တကြောင်ပေါ့အခုကျွန်တော်ဂျမ်ပါ၅လုံးလောက်အဲ့ဒါပြည်သူလူထုရှိရာတောင်းဆိုနေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဂျမ်ပါ3လုံးစာတော့ရပြီနောက်ထပ်ဂျမ်ပါ2လုံးစာတော့ကျွန်တော်တို့ဆက်ပြီးတော့မှလိုချင်ပါတယ်ခင်ဗျအဲဒါလေးကိုကျွန်တော်တို့ရန်မုံငွေတောင်းခံတာဖြစ်ပါတယ်ကျွန်တော်တို့လက်နဲ့ခဲရင်းကလွဲပြီးလို့ရှင်ဟိုဘယ်တော့မှစားဝတ်နေရေးနဲ့နေရေးထိုင်ရေးအတွက်ဟိုတကူရေးသုံးဆွဲမှုအတွက်ဘယ်တော့မှအလိုမခံဘူးနောက်တစ်ခုကသတိထားမိလားဂျက်စစ်ဆိုကြကရဲဘော်တွေကြားပြူစစ်ကြောင်းမှာရှိတဲ့ရဲဘော်တွေကဘယ်တော့မှကိုယ့်ရဲ့ကိုယ်ပိုင်အကောင့်မှာဟိုဟာလေးလိုချင်ပါတယ်ဒီဟာလေးလိုချင်ပါတယ်မိုးဖိုးတွေပြက်လက်နေပါပြီအမျိုးမျိုးပေါ့အဲ့လိုတွေပြောပြီးတော့မှအလူခံရုံးထုံးစံတွေလဲကျွန်တော်တို့မှမရှိဘူးဗျကျွန်တော်တို့လည်းခွင့်လည်းမပြုထားဘူးအဲ့လိုလုပ်တဲ့ရဲဘော်လည်းကျွန်တော်တို့အရေးယူတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရင်းဆိုင်ပဲဆိုပြီးရောက်လာတဲ့အခါမှာမရှိရင်မရှိသလိုရှိရင်ရှိသလိုစားဝတ်နေရင်းနဲ့နေရေးထိုင်ရေးကိုရင်းဆိုင်ကြမယ်ဗျလက်နဲ့ခဲရင်ကတော့ကုန်ကြစရိတ်များတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရင်းမဆိုင်နိုင်တဲ့အခါမှာကျွန်တော်တို့ရန်မုံငွေတောင်းခံရခြင်းဖြစ်ပါတယ်အားကြောင့်မို့လက်နဲ့ခဲရင်တို့ရန်မုံငွေတောင်းခံတာလွဲရင်ကျွန်တော်တို့ကျန်တာမလုပ်ပါဘူးဒါကျွန်တော်တို့ပြပြတသားပြောပြတာပါလိုက်ဒီတော့မဘူးလာပင်းတော့လည်းကြိုက်တယ်လေလိုက်ဒီတော့မဘူးလာပင်းတော့လည်းကံကောင်းတာပါဗျာခါရကြရင်တင့်တက်ခွဲမှုကဟိုမှာသူ့တက်ခွဲကကားတော်ရေမစေးနိုင်ကျွန်တော်မေးကြည့်ပြစီကိုဇွဲတဲ့ဘူနဂန်းနဲ့မဟုတ်ချစ်တယ်အဆက်အသွယ်ရှိလားဗျာတဲ့အဆက်အသွယ်ရှိပါတယ်ဟုတ်ကဲ့ကျွန်တော်အားလုံးနဲ့အားလုံးနီးပါးနဲ့အဆက်အသွယ်ရှိပါတယ်ဟုတ်ဘယ်တော့မှမလုပ်ဘူးကျွန်တော်တို့တဲ့အကမှန်တယ်ညီလေးအောင်ကျွန်တော်တို့ဘယ်တော့မှမလုပ်ဘူးတဲ့ဟုတ်တယ်ကျွန်တော်တို့လူတစ်တရောလူဟောင်းတွေရောပြည်သူလူထုပတ်စံတွေကို waste မဖြစ်အောင်တကူရေသုံးဆွဲမှုတွေများပြီးတော့မှဟိုတော်လန်ရေးအတွက်ထောက်ပံ့မှုအင်အားတွေဟိုနေသွားမှဆိုလို့ကျွန်တော်တို့ဟိုမလုပ်ပါဘူးခင်ဗျစားစရိတ်ကဘလို့ဖြည့်ရှင်းလဲတဲ့စားစရိတ်ကတော့ကျွန်တော်တို့ဟိုအစိုးရကနေပြီးတော့မှရဲဘော်တယောက်ကို6000စားစရိတ်အတွက်ထောက်ပံ့ပါတယ်ဗျအစိုးရကနေရဲဘော်တယောက်ကို6000စားစရိတ်ထောက်ပံ့တယ်အဲအဲ့တော့ကျွန်တော်တို့ကအဲ့ဒီ6000နဲ့လောင်းကားအောင်ကျွန်တော်တို့ဘလို့ပြင်ဆင်စားတော့ရမလဲဆိုတဲ့အပေါ်မှာကျွန်တော်တို့သွားပါတယ်ဗျအဲကျွန်တော်တို့တရင်တစ်ဖက်မှာရှိတဲ့ရဲဘော်အဖွဲ့ဝင်တွေအားလုံးတစ်ဘက်ကို2ရက်အသားဟင်းစားပါတယ်ဗျဘိုးတဖူးတစ်ဘက်ကို2ရက်စားတာမဟုတ်တော့တစ်ဘက်ကို2ချိန်ပဲအသားဟင်းစားပါတယ်ကျွန်တော်တို့ဘိုးတဖူးနဲ့ညနေပိုင်း2ချိန်ရဲ့တနင်္ဂနွေနေ့ညနေပိုင်း2ချိန်ရဲ့အဲ2ချိန်ပဲအသားဟင်းစားပါတယ်ကျွန်တော်ကတော့ကျွန်တော်တို့အာလူးပဲအသားတူပဲအဲကျွန်တော်တို့စားပါတယ်အသားတူတော့မုန်းနေမမုန်းပါဘူးကွာအဲ့တော့ကျွန်တော်တို့
ဟိုဒေသပေါက်ပင်လေးတွေနဲ့ဒေသခံတွေပို့ပေးတဲ့အတီးရွက်နဲ့အဲကျွန်တော်ညင်လေးချင်းစားတဲ့အခါကြီးလည်းရှိတယ်အဲ့ဒါကျတော့တချို့ကြားလို့ရှိရင်မွေးနေ့ပွဲတို့အဲမွေးနေ့ပွဲတို့ဟိုသူတို့မိဘတွေရဲ့လာပြေတို့နှစ်ပြေတို့အဲ့လိုမျိုးလေးတွေအဲဟိုတီးတက်အတားဟင်ကျွေးခြင်းနဲ့ဆိုပြီးတော့မှလာပြောတဲ့အချိန်တွေရှိတယ်အဲ့လိုအချိန်တွေကြာရင်တော့အဲကျွန်တော်တို့တစ်ခါတလေစနေနေ့လောက်လာကျွ
ตาวเซ่กุญแจซีดิไอ้หลูอตายกุญแจซีดิจรเราเราดิ page admin มาเว้ยมีเลยบ่เนาะไอ้มาขี่ไปบาดิเมเปียเออเราเราเราก็รู้ว่าเราคุยซวยแล้วคุยซวยแล้วกูอีมากูอใจซาเลยอ่ะเอออีซีเว้ยตะคาตะลีจ่ายเนาะแล้วยัวได้ดิบาดิตั้วปิดแต่คาจ่ายแล้วยัวได้ก็นี่พี่ลงมาเออเราเราชิคเข็นชุยมวยแต่คาจ่ายแล้วเราซาปิดตาชีบ่มึงละบ่าว พี่ดีอะก็ได้เล่าที่ปิดูลูรู้ชิคเก็นทอกกันหมู่ญาณนี่ล่ะโหยောက်แต่เนี่ยมาพี่ดีอะง่ะแต่สู่ว่าท้องแซ่ไม่ชื่อกูเปียเสร็จคุยไปง่ะง่ะว่ามาปิดูลูรู้ชิคเก็นหมู่ญาณนี่แหละพี่ดีอะเนี่ยก็ง่ะแต่สู่ว่าไม่ชื่อกูเปียอะล่ะจังโมโหบ่รู้บ่ว่ามะเลยซ้าใส่ตอกใส่หนีบ่ถ่ายบ่ตัวก็ไม่ปูบาเนี่ยอะเกณฑ์ปีเนี่ยมาว่าโบ้แลโบ้เลยอะฉิงว้าแลโบ้เลยใจเนี่ยเนี่ยมาเตะโทไปเลยเลยอีซีเ
ပြင်ဆင်ပြီးသားကျွန်တော်တို့ဒီစစ်ကောင်စီကိုတိုက်မယ်ဆိုတဲ့ကကျွန်တော်တို့လက်ရုံးရည်လည်းပြင်ဆင်ထားပြီးသားနှလုံးရည်လည်းပြင်ဆင်ထားပြီးသားအဲ့တော့ကျွန်တော်တို့နှလုံးရည်မှာဆိုတိုက်ခိုက်ဖို့ဒီလောကဓာတ်ရဲ့ဒုက္ခတွေကိုခံနိုင်ဖို့ကျွန်တော်တို့မန္တလေးပိုင်းနေလဲကျွန်တော်တို့စိတ်မှာပြင်ဆင်ထားပြီးသားအဲ့တော့ကျွန်တော်တို့ကိုယ်ပိုင်ပြင်ဆင်လို့မရတာဆိုလို့လက်နဲ့ခရင်ပဲရှိတယ်ကျွန်တော်တို့လက်နဲ့ခရင်ကြတော့ဝယ်ရတယ်ဗျာထုတ်လို့မရဘူးအဲ့တော့ကျွန်တော်တို့ကိုယ်ပိုင်ပြင်ဆင်လို့မရဘူးအဲ့ဒါကြောင့်မို့လူတို့ကိုကျွန်တော်တို့အကူအညီတောင်းရတာဖြစ်တယ်ကိုယ်ပိုင်ပြင်ဆင်လို့ရတဲ့ဟာတွေမှန်တယ်ဗျာကျွန်တော်တို့ကိုယ်တိုင်ပြင်ဆင်ထားတယ်အဲ့ကျွန်တော်တို့နေဖို့ထိုင်ဖို့ကျွန်တော်တို့အေးဆေးပြင်ဆင်တယ်စားဖို့တောက်ဖို့လည်းပြင်ဆင်တယ်ကျွန်တော်တို့ဒီစိတ်တဲ့ကြက်ခိုင်မှုအပိုင်ခန္ဓာကိုယ်ကြက်ခိုင်မှုအပိုင်ကျွန်တော်တို့တကူရေးပြင်ဆင်လို့ရတာတက်ဖွဲ့လိုက်ပြင်ဆင်လို့ရတာကိုယ်လုံးနိုင်တာအလုံးကိုလှုပ်ထားတဲ့အတွက်ကြောင့်မို့စိတ်မပူပါနဲ့အဲ့ဒီအတွက်အုံနောက်ထဲမှာအလုံးရှုံးမခံပါနဲ့အဲ့ကျွန်တော်တို့ကျင်းနေတာတခုကတော့တရင်တဖွဲ့ဖြစ်တယ်ရန်သူကလည်းကျွန်တော်တို့ရန်သူကလည်းနိုင်ငံရေးအဖွဲ့အစည်းမဟုတ်ဘူးစစ်တပ်ဖြစ်နေတယ်စစ်တပ်ကိုကျွန်တော်တို့စစ်တပ်လို့ပြန်လဲတုတ်ပြန်တဲ့အခါမှာလက်နဲ့ခဲရင်လိုအပ်တယ်အဲ့ဒါကြောင့်မို့လက်နဲ့ခဲရင်အတွက်ပဲဟိုဗာလဲလက်နဲ့ခဲရင်အတွက်ပဲပြင်ဆင်ပေးပါကျွန်တော်ဒါပဲတောင်းဆိုတယ်လက်နဲ့ခဲရင်အတွက်ပဲပြင်ဆင်ပေးပါဟိုကြံတာအတွက်ကကျွန်တော်တို့စိတ်မပူနဲ့ကျွန်တော်တို့ရင်ဆိုင်မယ်ရင်ကျွန်တော်တို့လည်းဒီလိုပဲပေါ့ဗျာတော်လန်ရေးအဖွဲ့အားလုံးကတော့ရင်ဆိုင်နိုင်နေတာတော့မရှိဘူးရင်မဆိုင်နိုင်လို့ထွက်ခွာသွားတဲ့အခါကျရင်လည်းကျွန်တော်တို့ကြည်ကြည်ပူပူလက်ခံပါတယ်ဘာဖြစ်ဆိုသူ့ရဲ့ရင်ဆိုင်နိုင်စွမ်းကတော့ပဲရှိတော့တယ်ဆိုတာဟိုတည်တဲ့အခါကျွန်တော်တို့ကလက်ခံပါတယ်ရင်ဆိုင်နိုင်တဲ့ရဲဘော်တွေရင်ဆိုင်မှုအသင့်ရှိတဲ့ရဲဘော်တွေနဲ့ကျွန်တော်တို့ဆက်လက်ပြီးတော့အတူတူသွားတဲ့အတွက်ကြောင့်မို့ဒီအခုလက်ရှိတရင်တပ်ဖွဲ့မှာကြံနေသေးတဲ့ရှိနေသေးတဲ့ရဲဘော်တွေအားလုံးကရင်ဆိုင်မှုအစဉ်အသင့်ဖြစ်နေတဲ့ရဲဘော်တွေကြီးပဲလို့ယုံကြည်တဲ့အတွက်ကြောင့်မို့ပြည်သူလူထုအနေနဲ့စိတ်မပူပါနဲ့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အတွက်ကျွန်တော်တို့လက်နဲ့ခဲရင်လိုအပ်ချက်ကြောက်တော်လည်းမအောင်မြင်ပါဘူးပဲစိတ်ပူပါကျွန်တော်တို့ရဲ့တကူရီလွတ်လပ်ခွင့်နေနိုင်ငံသားတယောက်ရဲ့ပြည်ဝတဲ့လွတ်လပ်ခွင့်နေဒါတွေကိုကျွန်တော်တို့မရမှာပဲစိတ်ပူပါကျွန်တော်ကတော့ဒီတော်လည်းမအောင်ပါဘူးပဲကျွန်တော်စိတ်ပူတယ်ဗျာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲဘော်တွေတေထားပြီးပြီဗျာဆုံးရှုံးထားပြီးပြီဗျာကျွန်တော်တို့ပြည်သူလူထုပတ်စံအနေနဲ့ဝယ်ထားတဲ့ကြည်တွေကျွန်တော်တို့ပြစ်ခဲ့ပြီးပြီဗျာအခုကျွန်တော်တို့လည်းရန်သူကတက်တက်လေးပဲကြံတော့တယ်ဟုတ်တယ်ကြတော့မှာနောက်ဆုံးအဆင့်ထူချဖို့ပဲကြံတော့တဲ့အချိန်မှာပြည်သူလူထုစိတ်ပြတ်သွားပြီးတော်လန်ကြီးမအောင်ဘဲနဲ့တေသွားတဲ့အသက်တွေနဲ့ပြစ်ထားတဲ့ကြည်ဘိုးတွေလဟာတဖြစ်သွားမှာကိုပဲကျွန်တော်အစိုးရင်ဆုံးပဲအာကျွန်တော်တို့ရဲ့ရဲကျွန်တော်အစိုးရင်ဆုံးဆိုတော့ကျွန်တော်တိုင်းတပွဲတွေအားလုံးရဲ့အစိုးရင်စိတ်ကဒီတစ်ခုပဲရှိတယ်ကျွန်တော်နေဖို့ထိုင်ဖို့တွေဘာမှမစိုးရင်ဘူးလက်နဲ့ကြီးကြက်တလောပြစ်လင်းရင်ကြက်တလောပြဲအဲ့ဒါတွေကျွန်တော်တို့မစိုးရင်ဘူးကျွန်တော်တို့စိုးရင်တာကတော်လန်ကြီးကိုဟိုဒီ lobby တွေရဲ့ပေါက်ကရပေါက်လို့ပဲသားစကားတွေဆရာကြီးလို့လို့ဘာလို့လို့တော်လန်ကြီးဘက်မှာပါတယ်လို့လို့တော်လန်ရေးကိုကူလဲမကူညီဘူးဟုတ်တယ်တချို့တွေရှိနော်တောက်ရတဲ့ဇကားတွေဝေဖန်ထောက်ပြတယ်ဆိုတာထက်ဖြက်လို့ဖြက်စီလုပ်တဲ့ဇကားတွေကိုနားယောင်ပြီးတော့တော်လန်ရေးကိုစိတ်ကုံသွားပြီးတော့ကျွန်တော်တို့အောင်မြင်ခံနီးမှဟိုပြည်သူလူထုစိတ်ပြတ်သွားမှာကိုပဲကျွန်တော်တို့စိုးရိမ်နေဗာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲဘော်တွေကတေခဲ့ပြီးပြီကျွန်တော်တို့ညီလေးတွေကတေခဲ့ပြီးပြီကျွန်တော်တို့
ก็เราที่ขันซาเลยสุดท้ายเลยชีเรียนตัวเองเนี่ยการมองเนี่ยดีกว่าเนี่ยจะเอาดูมีเดียค่ะมาแต่เย่บอกเดี๋ยวชินดีกูต้องเงยเจียงจังกูดูมีเดียค่ะกูเย่บอกจังกูดูมีเดียค่ะถ้าเนี่ยเส้นนั้นเนี่ยพี่อะไรเยอะดีมีอะไรเอริฮารีอารู้ในเอาได้ไหมอารู้จะสมวาเรื่องนี้ด้วยอารู้อาจารย์นี่เป็นไหมผมพี่เอาลงไหมอารู้รู้เรื่องคุยอารู้เปลี่ยวไหมสูบีรู้มาดีมันจะดีเนี่ยโอ้มันเป็นอะไรชีเส้นเนี่ยละวะเนาะ โอ้จันนโรจันนโรพี่ก็เลยก็เลยได้เว็บพี่เลยใช่ไหมจันนโรดูจีจันนโรมีเลยมีบ้านเสร็จล้มเลยป้าพี่เชนเลยบอกพี่เชนเอาเปล่าบ้านส่วนใหญ่ที่ใช่ไหมสิ่งเดียวเลยยังจานี่เลยดูเลยยังเป็นแม่นี่เลยโอ้อะไรใช่ไหมพี่เชนเอาป้าพี่เชนเลยสุดแล้วจันนโรเลี้ยงอะไรเลยพี่เชนเอาจันนโรเลี้ยงสิ่งใดอย่างนี้เลยเย็บบริวเสร็จแล้วดาวน์ยูเว็บอ่ะบิลลูชินเลยดีแต่ยังได้เพื่อมาสิ่งเดียวเย็บบริว เสร็จแล้วดาวน์ยูบ้าบิลลูชินเลยดีแต่ยังได้เพื่อมาสิ่งเดียวเย็บบริวเสร็จแล้วดาวน์ยูบ้าบิลลูชินจันนโรเซ็นยินเลยเชื่อมีจันนโรน่าจะเนื้อลูกจันนโรอะไรมีพี่เกมีเลยบ้าพี่รู้เลยสุดจันนโรยังเป็นแม่จันนโรยังสิ่งเดียวจานี่เลยแต่จันนโรยังพี่เชนเนสันเอาพี่บ้าสุดจันนโรยังปุ่มลิลิเมจันนโรพี่เชนเนสันเอาพี่อะไรเด็กเอริเชื่อมาจันนโรพี่เชนเนสันเอาจันนโรโอ้ยังเป็นแม่นี่เลยเชื่อมาตุ้มยานังเงยทุนเงินมูลีเลยกูไว้มีรู้มาทุ
နေရတဲ့အချိန်မှာကျွန်တော်တော်တော်လေးကိုစိတ်ဓာတ်ပိုင်းဆိုင်ရာဟိုထိခိုက်ပြီးတော့မှကျွန်တော်အဲ့လိုစကားပြောခဲ့ရပေါ့ဟိုဘယ်လိုပြောရမလဲကျွန်တော်ဖြစ်ချင်တဲ့ဆန္ဒကိုပြောမယ်ဆိုရင်တော့ကျွန်တော်လည်းလူသားတစ်ယောက်ပဲလေပင်မန်းတယ်ဆိုတာတော်ရုံပဲခံနိုင်တယ်ဗျကျွန်တော်ဘယ်လောက်ထိတော့မှကျွန်တော်စိတ်ဓာတ်ပိုင်းဆိုင်ရာထိခိုက်လဲကျွန်တော်ဘယ်လောက်ထိပင်မန်းခဲ့တယ်ဆိုတကယ်ပြောတာကျွန်တော်နေ့စဉ်ရှာနေရတဲ့ကြည်ဘိုးတွေကျွန်တော်မရှာနိုင်တော့ဘူးတိုက်ပွဲနေ့တိုင်းဖြစ်နေရတဲ့တိုက်ပွဲတွေပေါ်မှာညှင်းညူလာပြီးတော့ကျွန်တော်တောင်နေရနဲ့ကျွန်တော်ကားနေတော့ပြစ်တိုက်ဖို့အထိဒါကျွန်တော်စိတ်ထဲကြခဲ့တယ်ပါဖြစ်လို့ဆိုတော့ငါတန်ရာရဝိုင်းတော့ငါနားရအောင်မယ်ဆိုပြီးတော့မှကျွန်တော်ဟိုကြည်တော်မရှောင်တော့ဘူးဆိုတဲ့သဘောတရားအထိကိုကျွန်တော်ဟိုရင်ဆိုင်ခဲ့ရတယ်ဗျာအတိဒါကျွန်တော်အဲ့လောက်ထိရင်ဆိုင်ခဲ့ရတယ်ဟိုဒါကျွန်တော်ဟိုငိုပြတာလည်းမဟုတ်ဘူးကျွန်တော်ဟိုဘယ်လိုပြောအတနာခံတာလည်းမဟုတ်ဘူးကျွန်တော်ဒါလူတယောက်အနေနဲ့ခံစားရတာကိုပြောပြတာပါဗျာဟိုအဲ့လိုမျိုးပေါ့ဒါပေမဲ့မင်းဘာလုပ်မလဲလို့ကျွန်တော်မေးတဲ့အခါမှာကျွန်တော်စနစ်တကျပြန်လဲတိဆောင်မယ်ကျွန်တော်ဒီမိုးရင်းကိုစနစ်တကျပြန်လဲပြင်ဆင်ပြီးတော့မှကျွန်တော်တို့နောက်ဆုံးတော့ပန်းနိုင်ရအောင်သွားမယ်အဲ့တော့မင်းဘာလုပ်မလဲလို့မင်းရင်တော့ကျွန်တော်အဲ့ဒီဟာတွေကိုလုပ်မယ်မင်းဘာဖြစ်ချင်လဲလို့မင်းရင်တော့ကျွန်တော်ဖြစ်ချင်တဲ့ဆန္ဒကတော့ကျွန်တော်အိမ်ပြန်ချင်တယ်ဗျာဒါကျွန်တော်ဖြစ်ချင်တဲ့ဆန္ဒပဲကျွန်တော်ရေးဖို့တွေလဲဒီလိုချင်တာတွေကိုမမေးနဲ့ကျွန်တော်တို့ဘာဖြစ်ချင်လဲတွေမမေးနဲ့ဘာဖြစ်ချင်လဲဆိုတော့အားလုံးအိမ်ပြန်ချင်တယ်ချစ်ကုန်ကြပါဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီတာမန်တစ်နှစ်နည်းဖြတ်တမ်းမှုနဲ့ဒီဒေါ်လာရေးသမားတယောက်ရဲ့တနည်းနည်းဖြတ်တမ်းမှုကမတူဘူးပေါ့ဒါကျွန်တော် Justice ဆိုကြတခုတည်းကိုပြောတာမဟုတ်တော့ဒီ PDF ဆိုတဲ့တရင်တစ်ခွက်မှာရှိနေတဲ့ဒေါ်လာရေးပေါ်အားလုံးရဲ့ဆန္ဒခြင်တယ်ဆိုတဲ့ဆန္ဒကိုမေးရင်တော့အားလုံးကတော့ဒီဆန္ဒပဲထွက်လိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်ဒါပေမဲ့ဒေါ်လာရေးထဲမှာရှိနေတဲ့ရဲဘော်တွေမင်းတို့ဘာလုပ်မလဲဆိုတော့မေးရင်တော့ကျွန်တော်တို့စုဖွဲ့မယ်ပြင်ဆင်မယ်တိုက်ခိုက်မယ်ပဲသူတို့ပြောလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့ဒါကိုယ်စွဲကိုပြောတာမဟုတ်ဘူးဒီတော်လိုင်းအင်အားစုမှာရှိတဲ့တိုင်းတစ်ခွဲအသီးသီးမှာရှိတဲ့ရဲဘော်ရဲဘက်တိုင်းရဲ့စိတ်ဆန္ဒကိုအဲကျွန်တော်ထင်တာကိုကျွန်တော်ပြောကြည့်တာပေါ့အဲ့လိုမျိုးပေါ့အဲကြောင့်မို့ကျွန်တော်တို့ဒီစားဖို့တောက်ဖို့နေဖို့ထိုင်ဖို့လောက်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဘောမှာစိတ်မပူပါနဲ့ဘာလို့ကျွန်တော်တို့ပြင်ဆင်ထားပြီးသားဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်တို့ရဲဘော်တွေနဲ့တညီလက်ညီရှိရတာဟိုကကျွန်တော်တို့ပြောတယ်ကျွန်တော်တို့နေ့တိုင်းပဲပြပြရှင်ရှင်ရှိနေပါတယ်ကျွန်တော်တို့ဟိုအောင်ကျင်တဲ့စိတ်ရှိတယ်ပြည်သက်အဆုံးသက်ခြင်းနဲ့စိတ်ရှိတယ်အဲ့လိုကြောင့်မို့တိုက်ခိုက်ရမယ်ဆိုလဲတိုက်ခိုက်မယ်လှုပ်ဆောင်တင်တာအလုံးလှုပ်ဆောင်မှာဖြစ်ပါတယ်ဗောနော်အဲ့လိုကြောင့်မို့အကြည့်ဘိုးပဲလို့ကဲဒါတော့ကိုဆွေးပြီဖြစ်ပါနော်ကိုဆွေးလိုက်ကတော့အရှိကြီးဗောနော်ဒီမှာတော့သူရဲ့ခံစားချက်ကြောင့်ပြောထားတဲ့နေရာလေးပဲကျွန်တော်ကောက်လို့ပြီးတော့တင်ပြပေးတာဖြစ်ပါနော်ဟုတ်ကဲ့အစားဆုံးကြည့်ပြီလား2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်